မင်္ဂလာပါရှင်အခုချိန်ကစပြီးဇလင်ရုတ်တန်ရဲ့နောက်ဆုံးရသတင်းများကိုတင်ပြပေးပါမယ်။ကံကောမြောက်ပိုင်းပြူစောထီရွာတိုက်ပွဲမှာ PDF ရဲဘော်ကိုဦးကြဆုံးတဲ့သတင်းကိုပထမဆုံးတင်ပြပေးပါမယ်။မကွေတိုင်းကံကောမြို့နယ်မြောက်ခရမ်းပြူစောထီကျေးရွာကိုဒေသကာကွယ်ပူပေါင်းတပ်ဖွဲ့များကနိုဝင်ဘာ9ရက်နေ့နံနက်ပိုင်းမှာတွားရောက်တိုက်ခိုက်ခဲ့ရမှာတော့တော်လှန်ရေးဘော်ကိုဦးကြဆုံးခဲ့လို့ပြန်လည်ဆုတ်ခွာလာခဲ့ရတယ်လို့ဆိုပါတယ်။အဓိကကတော့ဗျူဟာမှားသွားတာထင်တယ်တိတိကျကျဆိုရင်တော့သူတို့အစီရင်ခံစာတွေတင်မှသိရမှာဒဏ်ရာတွေကတော့ G3G မှန်ထားတဲ့ဒဏ်ရာတွေလက်နဲ့ကြီးကြပြီးထိထားတဲ့ပုံတွေတွေ့ရတယ်လို့ဒေသကာကွယ်ရဲဘော်တို့က MPA သတင်းဌာနကိုပြောပြခဲ့တာပါစစ်ကောင်စီဝါရဖြန့် Telegram Channel တွေမှာတော့ပြည်သူကာကွယ်ရဲဘော်ခုနူသိဆုံးလို့နှစ်ဦးအရှင်ဖမ်းမိခဲ့ကြောင်းကိုကနဦးသတင်းထုတ်ပြန်ခဲ့ပေမဲ့နောက်ပိုင်းမှာတော့ကာကွယ်ရဲဘော်ကိုတိတ်ဆုံးပြီးတနက်6လက်သိမ်းဆီးရမိခဲ့လို့ပြန်လည်ပြင်ဆင်ထုတ်ပြန်ထားပါတယ်။အရှင်ဖမ်းမိတဲ့နှစ်ယောက်ကိုရွာရောက်မှတတ်တယ်လို့သိရတယ်။နောက်ပိုင်းတော့မသိရဘူး။မနေ့ပိုင်းကပဲပြစ်ခတ်တမ်းကြားရတယ်။အခုတော့တိတ်သွားပြီးမကြားရတော့ဘူးလို့ကံကောမြောက်ပိုင်းရှိဒေသခံတို့ကလည်းပြောပါတယ်။မြောက်ခရမ်းရွာဟာကြန့်ခိုင်ရေးလွတ်တော်အမတ်ဘူးလက်လှဆွေကြီးဆိုးတဲ့ပြူစောထီအမခန့်ကျေးရွာတရွာဖြစ်ပြီးရင်းရွာနဲ့ကလျက်မှာတော့ပြူစောထီကျေးရွာများဖြစ်တဲ့ဟန်တာဝရီ၊ကုတ်ကာ၊လေကြီး၊ကြောက်ပြုတ်၊အင်ကျွန်းနဲ့ကြံသာကျေးရွာများတစုတစီတည်းရှိနေတယ်လို့သိရပါတယ်။ဆက်လက်ပြီးမဲဆဲမြုံနယ်ပဒိန်ရွာရှိစစ်ကောင်စီစခန်း3ခုကိုကရင်နီတပ်ပေါင်းစုသိမ်းပတ်ရာစစ်ကောင်စီတပ်သား20ဦးထက်မနည်းသေဆုံးတဲ့တရင်ကိုတင်ပြပေးပါမယ်။စစ်ကောင်စီအသေးဆုံးများပြပြီးတပ်ရင်းတစ်ခုလုံးတောင်အငန့်ခံလိုက်ရတဲ့ရှမ်းမြောက်ကငင်းနောင်မဟာမိတ်သုံးဖွဲ့ဦးဆောင်တဲ့2029ခုနှစ်စစ်စင်ရေးတိုက်ပွဲကိုဝင်းရနဲ့နောက်ထပ် 1100 ခုနှစ်စစ်စင်ရေးကိုကရင်နီပြည်မှာနိုဝင်ဘာ9ရက်ကစတင်လိုက်ပါတယ်။အဲ့1100ခုနှစ်စစ်စင်ရေးစတင်လိုက်တဲ့နံနက်ပိုင်းမှာကရင်နီ၊ကယားပြည်နယ်၊မဲဆက်မြို့နယ်ပဒိန်ကျေးရွာရှိစစ်ကောင်စီစခန်း3ခုကိုတိုင်ပိုင်လိုက်ခဲ့ပြီးစစ်ကောင်စီတပ်သား20ဦးထက်မနည်းသေဆုံးကလက်နက်ခဲရအများပြားတိမ်းဆီးရရှိကြောင်းကရင်နီတပ်ပေါင်းစုစီကသိရပါဗျ။နိုဝင်ဘာ9ရက်နေ့နံနက်ပိုင်းကစလို့ပဒိန်ကျေးရွာရှိစစ်ကောင်စီတပ်ဆွဲထားတဲ့စေးယုံနဲ့ကျောင်းနေရာများကိုကရင်နီတပ်ပေါင်းစုကပိတ်ဆို့တိုက်ခိုက်ခဲ့နေတာလို့ဆိုပါရယ်။စခန်းကုန်းကြီးတော့ဂျန်သေးတယ်။ဂျန်နာရီကိုတော့ဒီနေ့တိမ်းနိုင်တာဖြစ်တယ်။အခြားအသေးစိတ်ကိုတော့တရင်ထုတ်ပြန်ပါမယ်လို့တာဝန်ရှိသူကရှင်းပြပါတယ်။ပဒိန်ရှိဆက်ကောင်စီရဲ့အဓိကစခန်းကုန်းမှာအရင်ကနေခြားဆောင်တက် BGF နေရာဖြစ်ပြီးတက်3304တက်စခန်းနေရာဖြစ်ကအင်အား200ခန့်ရှိနိုင်ကြောင်းကရင်နေစစ်ရေးတရင်ရင်းမြစ်ကတည်ပြီးထားပါတယ်။တက်မ55က4ချောင်းကနေတက်ရင်3ခုစာလောက်ပို့ထားတာရှိတယ်။ဘူဟာကုန်းပုံစံပေါ့ပတ်ပတ်လဲမိုင်းတွေထောင်ထားတယ်လို့ကရင်နေစစ်ရေးတရင်ရင်းမြစ်ကပြောပါတယ်။မြောက်ပိုင်းမဟာမေရဲ့2029ခုဆက်စင်ရေးဝင်းရံထောက်ခံတဲ့အနေနဲ့1100ခုနှစ်ဆက်စင်ရေးဖြစ်ကရင်နီပြည်မှာစတင်ဖော်ဆောင်တာဖြစ်တာကြောင့်နောက်ထပ်မြုပ်သိမ်းတိုက်ပွဲတွေထပ်တိုးလာအောင်မယ်လို့ပြည်သူတွေကပြောနေကြပါတယ်။လိုင်ဇာကိုထိုးဆက်စင်နေတဲ့တပ်မ88ရဲ့နောက်တန်းတပ်ရင်းတွေကိုနေ့စဉ်12နာရီကြာအနရကင်းပြည့်ရွက်ခိုင်းတဲ့တရင်ကိုဖော်ပြပေးချင်ပါတယ်။မကွေးမြို့အခြေဆိုင်အမှတ် 88 ချင်းမြန်တပ်မဌာနချုပ်တမခ88လက်အောက်တန်းရင်းတွေမှာပရိပဌံအပါဝင်တရားစာရီကိုတရက်ကို12နာရီကြာရွက်ဖတ်နေရတယ်လို့တမနဲ့နီးစပ်တဲ့သတင်းရင်းမြစ်တွေထံကသိရပါဗျ။တမ88နဲ့လက်အောက်ခံတန်းရင်းတွေဟာ KIO ဌာနချုပ်လိုင်ဇာမျိုးနဲ့အနီးတစ်ဝိုက်မှာထိုးစစ်ရင်ဆိုင်နေရတာဖြစ်ပြီးတိုက်ပွဲတွေစတင်ပြင်းထန်ချိန်အောက်တိုဘာလနောက်ဆုံးအပတ်ကစတင်ကနောက်တန်းတက်ရင်တွေမှာစစ်ကောင်စီတပ်ဖွဲ့မိသားစုဝင်တွေကိုပရိပဌံတွေရွတ်ဖတ်ဖို့ညွှန်ကြားတာလို့ဆိုပါတယ်။သူတို့88တက်တွေလိုင်ဇာနာထိုးနေရလို့တနေ့ကုန်မနေ့6နိုင်ကနေည6နိုင်ထိအလှဲ့နဲ့တောက်လျှောက်ရွတ်ခိုင်းနေတာတက်မှညွှန်ကြားချက်နဲ့ကိုရွတ်နေရတာလို့မကွေးတက်မှ88နဲ့နီးစပ်တဲ့သတင်းရင်းမြစ်တူကမြေလက်အတန်ကိုပြောပါတယ်ရှေ့တန်းရောက်စစ်ကောင်စီတပ်သားတွေအသက်အနည်းကင်းရှင်းရင်းနဲ့တိုက်ပွဲအောင်မြင်ရတဲ့အတွက်ရွတ်ဖတ်စေခိုင်းတာဖြစ်ပြီးအဲ့လိုရွက်ဖတ်ရတာမှာပရိတ်ကြီး73တုတ်ပဌံချံဒါရနာပရိတ်စတဲ့တုတ်တန်တွေအပါဝင်9မျိုးထက်မနည်းရွက်ဖတ်စုတောင်းရတယ်လို့ဆိုပါရယ်အော်တိုဘာလကုန်ပိုင်းမှာပဲလိုင်ဇာမြို့အနီးတစ်ဝိုက်မှာရှိတဲ့ဗမော်မြေကျင်နာလမ်းပိုင်းက
ဆက်ကောင်စီတက်စခန်းဖြစ်တဲ့ကန်တော်ရန်တက်စခန်းကိုKIA တပ်တွေကတိုက်ခိုက်သိမ်းပိုက်ခဲ့လို့ KIA ပေါ်ထားတဲ့ဆက်ရှိတီးခံမှုကုံဆုံးပြီလို့ဆက်ကောင်စီကထုတ်ပြန်ပြောဆိုခဲ့ပါသေးတယ်။အောက်တိုဘာလတွင်မှာပဲလိုင်စာမြို့အနီးရှိအောင်ကြဆက်ကောင်စီတက်စခန်တိုက်ခိုက်ခံရပြီးတပ်မ88လက်အောက်ခံခမာရတရ3တပ်ရင်းမှဒုဗိုလ်မှုကြီးတက်အောင်အောင်ပါဝင်ဆက်ကောင်စီတပ်ဖွဲ့ဝင်အများပြားထိခိုက်ဒေဆုံးခဲ့ပါတယ်။ တက်မှာ88ဟာမကွေးမြို့အခြေဆိုင်တက်မှာဖြစ်ပြီးမကွေးမြို့ရှိခမာရ318ခမာရ318စကုတ်ခြေဆိုင်ခလာရ10ညောင်ဦးမြို့နယ်အခြေဆိုင်ခမာရ415ခလာရ86စလေအခြေဆိုင်ခမာရ416ချောက်အခြေဆိုင်ခလာရ73 မိချောင်ရဲ့အခြေဆိုင်ခလာရ83တောင်လွင်ချီအခြေဆိုင်ခမာရ SOF တပ်ဖွဲ့ကပြောတဲ့သတင်းကိုနောက်ဆုံးတင်ပြပေးပါမယ်။ ကရင်ပြည်နယ်ကြာအင်းစိတ်ကြီးမြို့နယ်မှာစစ်ကောင်စီတပ်ရဲ့အုပ်ချုပ်ရေးရန်ရာအလုံးရပ်တန့်သွားပြီဖြစ်ကြောင်းကြာအင်းစိတ်ကြီးမြို့နယ်အတွင်းစစ်ရေးလှုပ်ရှားနေတဲ့အထူးစစ်စင်ရေးတပ်ဖွဲ့ SOF တာဝန်ခံကပြောလာပါတယ်။ပြီးခဲ့တဲ့နှုန်းမှာနှစ်ရက်နေအထိတိုက်ပွဲများဆက်တိုက်ပြင်းထန်နေတဲ့ကြာအင်းစိတ်ကြီးမြို့နယ်မှာစစ်ကောင်စီတပ်ရဲ့အုပ်ချုပ်ရေးရန်ရာများဖြစ်တဲ့ထွေအုပ်ယုံ၊ရက်ွက်အုပ်ချုပ်ရေးမှုယုံများ၊မီးသက်ယုံ၊သက်တော်ယုံအစရှိတဲ့ယုံအဆောက်အဦတွေ မကြာခဏတိုက်ခိုက်ခံရခြင်းတို့ကြောင့်အုပ်ချုပ်ရေးရန်ရာများပျက်စီးသွားတာလို့ဆိုပါရယ်။တမြုပ်နယ်လုံးမှာမြို့ပေါ်ရဲ့သူတို့တပ်စခန်းတွေအထိုင်ချတဲ့နေရာမှာပဲသူတို့နေနိုင်တော့တယ်။ကြံတဲ့မြို့ပေါ်တစ်ခုလုံးမှာလည်းသူတို့ရဲ့အုပ်ချုပ်ရေးရုံးတွေမှာလည်းသူတို့နေလို့မရဘူး။အုပ်ချုပ်ရေးရန်ရာတွေလည်းပျက်စီးတဲ့ကြံတဲ့လုပ်ငန်းစဉ်အားလုံးထွေအုပ်သက်တော်စသဖြင့်လုပ်ငန်းတွေအားလုံ
SOF တောင်ခံကိုအောင်ဆန်းရှားကမြစ်မတရင်ဌာနကိုပြောပါတယ်။ဒေသခံတို့ကလည်းအရင်ကဆိုမြို့ထဲကင်းလှည့်တာတွေလုပ်တယ်လေ။ခုနောက်ပိုင်းအဲ့လိုတွေမတွေ့ရတော့ဘူး။လမ်းတွေမှာစစ်ဆေးတာမျိုးတွေလည်းမတွေ့ရတော့ဘူး။ပြီးတော့ထွေအုံရုံးဆိုရင်လည်းရုံးပဲရှိတာလို့မရှိဘူး။ပထမတော့ထွေအုပ်ကိုဇမိခမ်းမမှလုပ်သေးတယ်။နောက်ပိုင်းခဏခဏတိုက်ခိုင်းရတော့ပိတ်တာပဲ။မပြတ်မကွက်လုပ်တာဆိုလို့လက်နက်ကြီးဖြစ်တာပဲရှိရလို့ဆိုပါတယ်။ဒါအပြင်ကြာရင်စိတ်ကြီးမျိုးမှရှိနေသေးတဲ့လက်ရှိစက်ကောင်စီဟာ၎င်းတို့ရဲ့တက်စခန်းတွေအတွင်းမှာသာနေနိုင်ပြီးတက်စခန်းအပြင်ကိုထွက်ဖို့မဝင်ရကြတော့ပါဘူး၎င်းတို့ရဲ့တက်စခန်းအတွင်းကနေတော့လူထုနေထိုင်ရာကျေးရွာများရက်ွက်တွေဖက်ကိုလက်နက်ကြီးများနဲ့ပစ်ခတ်မှုတွေတော့ပြုလုပ်နေဆဲပဲလို့ဆိုပါတယ်အဆိုပါတက်စခန်းတွေစီစစ်ကူလာတဲ့စစ်ကြောင်းတွေကိုလည်းတော်လှန်အင်အားစုများရဲ့ကြားဖြတ်တိုက်ခိုက်ခြင်းများမကြာခဏခံခဲ့ရတာပါစစ်ကောင်စီရဲ့အုပ်ချုပ်ရေးရန်ညံများပြက်စီးသွားတဲ့ကြာအင်းစိတ်ကြီးမျိုးပေါ်မှာကရင်အမျိုးသားအစည်းအရုံးခံယူအပါအဝင်တော်လှန်ရေးအင်အားစုတွေကနေမြေထိန်ချုပ်ခြင်းနေမြေစိုးမိုးခြင်းများပြုလုပ်နိုင်ပေမဲ့စစ်ကောင်စီတပ်ကပြည်သူအပေါ်ပြစ်မှတ်ထားတိုက်ခိုက်လာနိုင်တဲ့အတွက်နေမြေစိုးမိုးမှုမပြုလုပ်သေးတာဖြစ်တယ်လို့တာဝန်ခံကိုအောင်ဆန်းရှားကအခုလိုပြောပါတယ်။ဘာကြောင့်တော်လှန်အင်အားစုတွေကဝင်ပြီးတော့နေရာမယူထားလဲမစိုးမိုးထားလဲဆိုရင်လက်နက်ကြီးအနေနဲ့လေကြောင်းကနေရန်တမ်းပစ်ခတ်တာတွေကပြည်သူလူထုကိုထိခိုက်မှာစိုးတဲ့အတွက်ကိုပြည်သူလူထုအတွက်ပဲဝင်ပြီးတော့နေမြေထိန်ချုပ်တာစိုးမိုးထားတာမလုပ်ဘဲနဲ့မြို့ပေါ်ကိုတော့ဆက်စင်ရရလိုအပ်တဲ့အချိန်မှာပဲစောင့်ရွက်တဲ့ပုံစံမျိုးပေါ့အခြားနေရာတွေအားလုံးကတော့ကျေးရွာချင်းဆက်လန်းတွေမြို့ချင်းဆက်လန်းတွေကျေးရွာတွေအားလုံးကတော့တော်လှန်ပူပေါက်အဖွဲ့တွေရဲ့အုပ်ချုပ်မှုအောက်မှာပဲရှိတယ်။နေမြေစိုးမိုးမှုအောက်မှာပဲရှိတယ်။ KNLA ရဲ့အုပ်ချုပ်မှုရန်ရအောက်မှာပဲရှိရလို့ပြောပါရယ်။ပြီးခဲ့တဲ့အောက်တိုဘာလကဖျားသုံးစုမျိုးနယ်ကိုစစ်ကောင်စီကလက်လွှတ်ရပြီးနောက်ပိုင်းခဲယူကအုပ်ချုပ်ခဲ့ရာခုကြာအင်းစိတ်ကြီးမျိုးနယ်ဟာလည်းကေယူရဲ့နေမြေတက်မှတ်ချက်ရတက်မှား6တက်ရင်18နေမြေတွင်တည်ရှိတဲ့မြို့နယ်တစ်ခုဖြစ်တာကြောင့်မကြာခင်နေမြေစိုးမိုးမှုတွေရှိလာတော့မယ်လို့သိရပါတယ်ရှင်။ဒီနေ့ဇလင်ရုတ်တရက်သတင်းတင်ဆက်မှုကိုဒီလောက်နဲ့ပဲညနာပါမယ်။သောရရှင်မြတ်မပြည်သူပေါင်းစစ်အာဏာရှင်ဘက်ကနေကင်းဝေးကြပါစေရှင်။